မင်္ဂလာပါဂီတာကျောင်းတွေပြောတဲ့ channel လေးကကြိုဆိုပါတယ်ကိုကြိုက်တဲ့သချင်းလေးတွေအကြောင်းပြောမယ်ဖန်တီးထားတဲ့သချင်းလေးတွေစေကူးပေါက်တဲ့ကဆိုပြမယ်ပေါ့နော်ဂီတာပညာနဲ့ပတ်သက်ပြီးကြားဘူးတာလေးတွေဝင်မြတ်မယ်ဆိုပြီးစေကူးထားတဲ့ channel လေးပါမြန်ဆန်ကြည့်ပြီးအစိုးရလည်းမဟုတ်ပါဘူးကွာလို့သိမှတ်လေးတော့နည်းနည်းပါးပါးပြုတယ်ဆိုရင် like share နဲ့ subscribe လေးလုပ်သွားပါဦးဂီတာလောကမှာအန်သမ်တခြင်းဆိုတာခေါင်းစဉ်တစ်ခုအနေနဲ့ရှိတယ်ဆိုတာဘုဟုသုတလေးပြောခြင်းလို့အခုအစီအစဉ်ကိုလုပ်ဖြစ်တာပါစောစောအေးလို့စောစောထားလို့စောစောလမ်းလျှောက်ကြပါစို့စောစောအေးလို့စောစောထားလို့စောစောလမ်းလျှောက်ကြပါစို့ဒီဂီတာဆာဆိုဘိုးထွန်းကျူတဲ့ဒီဆိုလည်းဘိုးထွန်းကျူပါပဲတခြင်းဒါပေမဲ့သူကသူ့အဖွဲ့တင်းနေသားမြန်အဖွဲ့ကိုပဲနာမည်တက်ထားတယ်ရေဒီယိုတပြားရတခြင်းပေါ့နော်ဒီဘိုးထွန်းကျူဆိုတာဟိုခင်းနှင်းသက်ဆိုခဲ့တဲ့ယုံမမုံရဲ့ကြီးစီကြီးရင်ချင်းပြပါဦးမယ်မိုးရွာရွာနေပူပူစောင်းချင်းချင်းအဲ့တချင်းကလည်းတော်တော်များများကြီးကိုပြန်ဆိုကြတာကျင်နာတရားတွေထားပါဦးကွယ်ခင်မင်းတရားတွေထားပါဦးကွယ်မိကမောက်ကိုချစ်ကြတွေရဲ့ရှေ့ကမမကပါရဲ့人马毛爷爷静静静静静别把我们这都明明几股变数价了某月月你不不少钱人你也没可以来住校门မရှိဘူးဆိုဆယ်ယောက်လောက်ရှိမယ်ထင်တယ်ပြီးတဲ့ကဟိုဇော်မင်းလေးတို့လေးလေးနွယ်တို့ရုပ်ရှင်မင်းသမီးမွေးတို့ထင်လင်းတို့တူတူလွင်တို့ရုပ်ရှင်မင်းသမီးတွေနောက်မေရွက်ဝါတို့အဲ့လိုမျိုးလူတွေအတွက်သူကတချင်းတွေကို1980လောက်ကတည်းကဟိုတတော်အောင်မြင်မြင်စီစဉ်ပေးတယ်ရေးပေးတယ်ကိုယ်တိုင်နဲ့သူဝင်ဆိုတယ်ဒါမျိုးတွေသူလုပ်ခဲ့ဘူးလေနော်အခုပြည်သူအားကစားဆင်နွှဲစုဆိုတဲ့တချင်းကိုရေးတဲ့သူသူကတီးရည်လည်းဟုတ်တယ်တီးစုလည်းဟုတ်တယ်သူကနာမည်ကြီးတွေဆိုဖို့တချင်းတွေအများကြီးရေးခဲ့တယ်ဒီလိုဇလန်းတွေဇညွန်းတွေလည်းအများကြီးရေးခဲ့တယ်ဗီဒီယိုခက်မှာလည်းဗီဒီယိုဇလန်းတွေဖန်တီးခဲ့တယ်ဆိုတော့ဂီတာဆာဆိုပေါ့သူ့နာမည်ရှိမှာဘိုးဆိုတာကြီးပါနေရတော့ဒီလမ်ဘရော Central ကျောင်းသားဟောင်းမလို့ပါတဲ့အမှအဲ့ဒါကြောင့်သူကဘိုးဆိုပြီးနာမည်ရှိပါပါလားသူတချင်းဆိုတော့လူစော်ဆိုတဲ့နာမည်နဲ့ဆိုတယ်အမှဆိုးပိုင်တို့ချူပြုံးတို့နွဲ့ရင်ဝဲတို့မြင့်မြခင်မေဆွေရင်နေစာအဲ့လိုမျိုးတွေပေါ့ဒါလည်းဟိုစိတ်ထဲဟိုခေါင်းထဲရောက်လာတဲ့လောက်ဟာကြီးလျှောက်ပြောတာပါအများကြီးရှိသေးတယ်ကြံခဲ့မှာတော့အများကြီးပဲဟိုအဲ့လိုမျိုးအဆူရောနဲ့တွဲပြီးတော့လည်းသူအယ်ဘန်နီလေးလုပ်တယ်ကိုရယ်လည်းသူကဝင်းဆိုတယ်ဆိုတော့ဒါသူ့အကြောင်းလေးနည်းနည်းအကျဉ်းပြောတယ်အကျဉ်းပြောပြတာပါကိုကလည်းခေါင်းကောင်းတော့မမီပါဘူးတီးပီးစားလူကြီးတွေပြောတာပါနော်အဲ့တော့သူပြောတဲ့ပြည်ခုနကသူရေးတယ်ပေါ့ပြည်သူအားကစားဆင်နွှဲဆိုတာ1969 90လောက်ကလာတော့မသိဘူးဘယ်ချင်းအထွက်လဲတော့မသိဘူးလူကြီးတွေပြန်မေးရမယ်အဲ့ဒီတကုတ်သူဆိုတဲ့ပြည်သူအားကစားဆင်နွှဲစုတချင်းအစားတော့ဟိုးအင်္ဂလန်ဘက်မှာရှိတဲ့ Big Ben Nyzen က Westminster Quarter ဆိုတဲ့တချင်းအတီးတန်နဲ့စားတာတကယ်တော့ဟိုအဲ့ဒီလေဟိုလေ Westminster Quarter မဟုတ်ဘူးတိလားနာမည်အရင်အစားတော့ Cambridge Quarters နောက်တမှာခုပြောတဲ့ဒီ Westminster Quarter ဆိုပြီးနာမည်ကအဲ့လိုမျိုးတွင်သွားတာအဲ့ဒီကဟိုနိုင်စင်ကအကောင်းလုံးတီးတန်တွေကိုသူယူပြီးတချင်းကိုစားထားတာပေါ့နော်တချင်းဆက်ဆက်လက်ချင်းကြားလိုက်ရတော့တန်ပိုးက138လောက်ရှိမယ်ထင်တယ်ဟဲ့တကယ်လဲဆိုလဲဆိုတော့114နဲ့ဆိုတယ်ဘာဖြစ်လို့လဲမသိဘူးဆက်ဆက်လက်ချင်းအဲ့တောက်နဲ့ကြားတော့ဟိုသူကတန်ပိုးပေးနေတဲ့ပုံစံမျိုးလိုပဲဖြစ်တယ်ဆိုလို့ထင်တာတကယ်လည်းတချင်းဆိုတော့ဆိုရတဲ့ပုံနဲ့အဲ့တော့နေတာမတူဘူးဘာစေကူးတဲ့လုတ်ဖန်တီးလဲတော့ကိုကဂီတာမှုမဟုတ်တော့မသိဘူးပေါ့နော်ဆိုတော့အဲ့မှာထူးခြားတာ drum beat ပေါ့သူအဲ့တချင်းကပုံသေးကြီးသူတီးမနေဘူး drum beat ပုံသေးကြီးနဲ့ပဲဒါပဲထူးချက်နဲ့သွားမနေပဲနဲ့သူရိုက်ချက်တွေအမျိုးမျိုးနဲ့တီးထားတာသူတို့ခက်နေနေပေါ့နော်က
ကိုရောလူမဖြစ်သေးတဲ့အချိန်နဲ့သူတို့နိုင်ငံနေထိုင်ရတဲ့ဆိုလို့ရှိရင်တော့အဲ့လိုခစ်ရှိသေးတာပေါ့နော်သူတို့အရှင်သေးတယ်လို့ခေါ်တာပေါ့အသေးမတီးပဲဒရမ်ကိုရချက်တည်ပြီးတော့ snare တွေကိုသူက triplet လေးလည်းညံ့ညက်ပြီးတီးထားတာတော်တော်လှတာအဲ့ kick ကတော့တော်တော်ခစ်ရှိပြေးတယ်ဟိုယူဆပေါ့နော်စောစောအေးလို့စောစောထားလို့စောစောလမ်းလျှောက်ကြပါလို့ထူးကြတာတချို့က chorus နဲ့စတာအဲ့တော့စောစောအိတ်လို့စောစောထားလို့စောစောလမ်းလျှောက်ကြပါဆိုဆိုတာအဲ့ဒါဥဆုံးပိုက်ပဲဒါပေမဲ့အဲ့ဒါ chorus ပါစောစောအိတ်လို့စောစောထားလို့စောစောလမ်းလျှောက်ကြပါဆိုဆိုတော့အခုပြည်သူအားသာဆွနေစုတချင်းကတော့ဒီပဋိရူပဒေတာဝတ္တဆာဆိုတဲ့တင့်တင့်လျှောက်ပတ်တဲ့ဒေတာမှာလူဖြစ်ခွင့်မရခဲ့တော့ကဘာမကျော်ဘူးပေါ့မကျော်ရင်လည်းမြန်မာတော့ကျော်ခဲ့သေးတယ်ဆိုတော့အများကြီးဖြေတာပါလိမ့်မယ်နော်ကဘာမကျော်ခဲ့လဲဟိုဘလောက်တော့မှသူတချင်းကနိုင်ငံကျော်ခဲ့တယ်လဲဆိုရင်ဒီတချင်းနာမည်ကိုတော့လူတွေကကောင်းကောင်းမသိဘူးအဲ့တချင်းကိုပြည်သူအားသာဆင်နွှဲစုလို့မသိပဲနဲ့စောစောအိလို့စောစောထားလို့ဆိုပြီးတော့တချင်းနာမည်ကိုအဲ့လိုပဲစိတ်ထဲဆွဲဝါးအောင်အကြီးကျယ်ပေါက်သွားတာဆိုတာ chorus byte ကအသူတချင်းဖွဲ့စည်းပုံကကြတော့ chorus verse pre chorus ဆိုပြီးတော့အပိုက်သုံးမဲ့ပုံစံနဲ့သူကသွားတယ်အဲ့တော့အဲ့ဒီ chorus verse pre chorus ဆိုတချင်းပိုက်တွေမျိုးစုံရှိတဲ့ဟာကိုအသေးစိတ်တချင်းရေးဝါသနာရှင်တွေအတွက်ရှင်းပြထားတာလေဟိုစောပွဲမှုရဲ့ဘောင်မဝင်တဲ့ဒီတစ်ခွက်ဆိုတဲ့ program ကရှင်းပြထားတယ်เนาะအဲ့အားလေးကိုအခုပြောတဲ့ program နဲ့အဲ့ software မျိုးနဲ့ဘယ်ဟာအချင်း YouTube ပေါ်တင်ပြလဲတော့မသိဘူးမတင်ပြသေးရင်လည်းဒါလေးတစ်ချက်ဟိုမှတ်ထားပါเนาะအော်ဒီလူကြီးကဒါလေးပြောမှာပဲအဲ့တော့ဟို pre-chorus byte မှာတော့သူကဂုံယူဝင်ကြွားကြပါစို့ဆိုပြီးသူကအဲ့တေးဆိုထားတဲ့ဘိုးတွန်းယူကိုတိုင်းနှစ်ခါပြန်ဆိုတဲ့ measure ပေါ့ဘားလို့ပြော measure လို့ပြောအဲ့အားလေးနှစ်ခုလုံးသူကိုတိုင်းနှစ်ခါပြန်စတဲ့ဆိုတယ်ပေါ့ကဘာကိုရင်မောင်းတန်းလို့အာကစားလိုက်စားစိတ်ဓာများနဲ့ဂုံယူဝင်ကြွားကြပါစို့ဂုံယူဝင်ကြွားကြပါစို့စောစောအိလို့စောစောထားလို့စောစောလမ်းကြောက်ကြပါစို့အခုအနေနဲ့ဆိုရင်တော့နောက်တစ်ခေါက်ဆိုမယ်ဂုံယူဝင်ကြွားကြပါစို့ဆိုရင်တော့အဲဒီ lead vocal တမားကမဆိုရဘဲနဲ့ unison နေနဲ့ပဲ wine oration နဲ့လှုပ်ပေးလိုက်တော့တချင်းကပိုကြွားလာမှာပေါ့နော်ဟို call and response ပုံစံပိုပေါက်သွားမှာပေါ့အခုတော့ तू ကဒါတယောက်တည်းသူတယောက်တည်းပဲစက်တိုက်စက်တိုက်ဂုံယူဝင်ကြောက်ကြပါစို့ဂုံယူဝင်ကြောက်ကြပါစို့နဲ့နှစ်ခါသွားဆိုပလိုက်လေဆိုတော့ဒါကသူ့ idea ပဲထားပါတော့ဒါသူလို့ရင်သူ့ idea ပဲကိုလို့တာကို idea ပဲเนาะအဲ့တော့ဟို pre chorus line မှာမြမသံသမားတွေအာတန်နဲ့စေဆိုရဲ note ပါလာတယ်အမဒိုတီလာဆိုစေကိုပြောတာတိလားဆိုရဲ့ flat တန်ပေါ့เนาะဆိုရဲ့အတန်တစ်ဝက်ယော့သွားဆိုရဲ့တန်တစ်ဝက်မြင့်လာရဲ့ရှက်ဖြစ်လာရင်တော့စီလို့အတန်တွဲရတယ်ဟာဒါကြောင့်သူကဟို fa ရဲ့ရှက်ဖြစ်တဲ့ fee နဲ့ဆိုရဲ့ flat ဖြစ်တဲ့စေရအတန်တူတူပဲဆိုကနေဆင်းသွားရင်စေလို့ခေါ်ရတယ်ဟိုဒီဂီတပညာမှာ notation ဒီမှာလေဖာကနေတက်လာတဲ့အတန်ဆိုရင်တော့ feel လို့ခေါ်ရတယ်ဆိုတော့ဟိုတချင်းက drum တွေလှုပ်နေတာမဟုတ်ဘူးသူက key ကလည်းတော့နှစ်ခါတော့ချင်းတယ်နှစ်ခါချင်းတယ်ဆိုတော့ပြောရရင် key သုံးမျိုးဖြစ်နေတာပေါ့နော်တပုတ်ထဲမှာ E flat နဲ့စဆိုတယ်ပြီးလည်းပြီးတော့ F ခါပြီးတော့ G ဆိုပြီးတော့အဆင်ခုန်ခုန်တက်လာတာကို modulation ခံပြီး key ချင်းတာမျိုးတော့မတွေ့ဘူးဒါတိုင်းကြီးချင်းတက်လာတာပေါ့နော်အဲ့တော့စောစောလမ်းကြောက်ကြပါစို့စောစောအိလို့စောစောထားလို့စောစောလမ်းလျှောက်ကြပါစို့စောစောအိလို့စောစောထားလို့စောစောလမ်းလျှောက်ကြပါစို့စောစောအိလို့စောစောထားလို့စောစောလမ်းလျှောက်ကြပါစို့တချင်းရဲ့ထူးခြားချက်က chorus byte နဲ့စတယ် drum မျိုးလှုပ်နေအောင်သူတီးတယ် key ကို၃ခါတော့ချိန်ထားတယ်ဆိုတော့ဒီလိုမျိုးပုံစံလေးတွေနဲ့သူကတချင်းကိုသူကသွားတာပေါ့နော်အဲ့တော့ဟိုဒီတချင်းကိုသူက version တင်းနဲ့လှုပ်ချင်မဲ့သူတွေရှိတယ်ဆိုရင်တတိယအခေါက်မကြောက်ခင်မှာ brass တီနဲ့ march ပုံစံ music byte လေးဟို၄ပါးလောက်ပြပြပေါ့ကွာထည့်ပြီးတော့ပုံစံတော့တစ်မျိုးလှုပ်ရင်တော့ဒီဘက်ခစ်ပုံစံလေးနဲ့ကောင်းလာမယ်လို့လည်းထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုးတခါရှင်းပြမှုတဲ့ black pin နေတော့လွန်ခဲ့တဲ့နှစ်ပေါင်း200ကျော်ကဟိုတရောဆိုင်ယူလေသူများထိုးထားတဲ့တရောဆိုင်ယူကွက်တီယူပြီး intro လုပ်ပြတာဟိုအဲ့လိုလုပ်တဲ့အခါဘာဖြစ်လဲဆိုတော့ black pin ရဲ့တချင်းကလေဒီဘက်ခစ်ပုံစံနဲ့အရင်မိုက်သွားတယ်အဲ့တော့အခုပြောရတဲ့ဒီစောစောအိတ်လို့စောစောထားလို့ပါလေဒီ brass တွေကမှုတ်လိုက်ပြီးတော့ drum တွေကို matching ပုံစံနဲ့ပေါင်းလိုက်လို့တော့ music byte ထည့်လိုက်ရင်ဒီဘက်ကပုံစံနဲ့အရင်ကောင်းသွားလိမ့်မယ်လို့ထင်တယ်နော်ပေါ့နော်လုံနိုင်တဲ့လူတွေလုံတက်တဲ့လူတွေလုံကြဖို့အတွက်ဒီဟာလေးအကြံပေးတာပေါ့နော်ကိုကတော့ပညာရှင်မဟုတ်တော့ဟိုပါပေါ့လုံဖြစ်မယ်လည်းမထင်ပါဘူးမသေးကြဘူးလုံဖြစ်လည်းမလုံဖြစ်ပါဘူးဘိုးထွန်းကျူရဲ့တချင်းနဲ့ anthem အကြောင်းဒီနေ့ဒီလောက်နဲ့ရက်လိုက်ပြစီအပိုင်းနှစ်ကိုမနေ့ပြန်မှဆက်ကြအောင်ပါတိတ်ရှည်လျားသွားရင်မိတ်ဆွေတို့ရဲ့တန်ဖိုးရှိတဲ့အချိန်လေး
ကိုတခြားပညာရပ်တွေလေ့လာဖို့အတွက်နည်းတော့မှစိတ်ကူလိုပါ channel လေးပေါ်မှာစိတ်အခက်မတင်မဖြစ်ဘူးဆိုရင် like share နဲ့ subscribe လေးလုပ်ခဲ့ပါဦးအားလုံးတရားတဲ့ဆန္ဒမှန်သမျှပြည့်ကြပါစေ